မင်္ဂလာပါဒီညမှာပေါ့နော်ဒီညမှာကျွန်တော်တို့အဓိကပြောမယ့်အကြောင်းအရာလေးတစ်ချက်ကပါလဲဆိုလို့ရှိရင်ကျွန်တော်တို့ဒီအကြမ်းဖက်စစ်ကောင်စီအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးကျွန်တော်တို့ပြည်သူလူထုကအမြဲတမ်းဒါတောက်ထောက်ပြီးတော့မှကျွန်တော်တို့ဒါကြည့်နေရမယ်ဒါပေမဲ့ဒီအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြည်သူလူထုဘက်ကနေပေါ့မှအများကြီးတို့ကိုဒါကျွန်တော်တို့စုံစမ်းနေရမယ်ဒီအကြမ်းဖက်စစ်ကောင်စီတွေကိုကျွန်တော်တို့တွေကအမြဲတမ်းထောက်လန်းနေရမယ်ပေါ့နော်โอเคကျွန်တော်တို့အခုလက်ရှိအနေအထားမှာပြည်သူလူထုကနိုင်ငံရေးရလွယ်ပြီးတော့မှဘာမှမဟုတ်ဒါစိတ်မဝင်စားရတာကဒါပြည်သူလူထုရဲ့အသာချက်เนาะပြည်သူလူထုကကချင်ကယားကင်းချင်းဗမာမော်ရခိုင်ရှမ်းတိုင်းနယ်ပြည်နယ်ဆက်လက်ကူမှာရှိနေတဲ့မိဘညီကိုပြည်သူလူထုအားလုံးကဒီအချိန်ဒီကာလမှာနိုင်ငံရေးရလွယ်ပြီးတော့မှကြံတဲ့အရာကိုစိတ်ဝင်စားအောင်အကြမ်းမဆစ်ကောင်စီဘက်ကလည်းပြည်သူလူထုကိုစောင့်ကြည့်ခိုင်းတဲ့အဖွဲ့တွေပြည်နယ်နဲ့တိုင်းဆက်လက်ကူမှာရှိနေပါတယ်အကြမ်းမဆစ်ကောင်စီဘက်ကလည်းအဲပြည်သူလူထုကပေါ့နော်ဘယ်အရာကိုစိတ်ဝင်စားတာလဲဘယ်အရာကိုစိတ်ဝင်စားတာလဲဘယ်အချက်လက်တွေကိုစိတ်ဝင်စားတာလဲအဲ့ဒီအရာတွေပေါ်မှာပေါ့နော်ဒါပြည်သူလူထုရဲ့ဒီစိတ်ဝင်စားတဲ့အရာတွေပေါ်မှာအာယုံလွဲပြောင်းမှုအတွက်ကိုအကြမ်းမဆစ်ကောင်စီကလည်းပြည်နယ်နဲ့တိုင်းဆက်လေးခုလုံးမှာထပ်ထားတယ်အဲ့တော့ပြည်သူလူထုအာယုံလွဲပြောင်းလို့ရစေမယ့်အရာမျိုးတွေကိုအဲဘယ်လိုပြောမလဲပြည့်နှံ့အောင်သူတို့တွေဘက်ကလည်းလှုပ်ဖို့အတွက်ကိုပြင်ဆင်နေတဲ့အချိန်ရှိတယ်အဲ့လိုမျိုးနောက်ဆုံးပြည်သူလူဒီအကြမ်းမဆစ်ကောင်စီကဒီຫນွေဥတော်လိုင်းအိမ်မှာအဓိကအားဖြင့်သူကပြည်သူလူထုကိုလှည့်စားဖို့အတွက်ပြည်သူလူထုအားလုံးကြောက်သွားအောင်လန့်သွားအောင်အဓိကအားဖြင့်ဒီအကြမ်းမဆစ်ကောင်စီကဆဲလီတွေကိုအဓိကထားပါတယ်အဓိကဖမ်းပါတယ်အဲ့တော့မြောက်ရီယာနေဘက်မှာဂျင်ညာချက်တွေထုတ်တဲ့အခါမှာလည်းဒီဆဲလီရုပ်ရှင်မင်းသားမင်းသမီးအဲ့လိုမျိုးပုံကိုတွေကိုပေါ့နော်ဒါအကြမ်းမဆစ်ကောင်စီကတောက်လျှောက်ကိုသူကဂျင်ညာခဲ့တယ်ပြီးလို့ချင်းပြည်သူပြည်သားတွေအားလုံးကိုအဲ့လိုဆယ်လီတွေလွှမ်းမိုးမှုရှိနေတဲ့ဆယ်လီတွေကိုဖမ်းပြလိုက်ခြင်းအပြင်ပြည်သူလူထုအားလုံးကိုဒါထိန်းချုပ်မှုတစ်ခုအနေနဲ့အကြမ်းမဆစ်ကောင်စီအသုံးပြုခဲ့နော်အဲ့တော့ okay အခုအချိန်ကာလမှာမြန်မာနိုင်ငံမှာကဒီကျွန်တော်တို့ပြည်သူလူထုချစ်တဲ့အမှုပညာရှင်တွေတချို့ကပြန်လွတ်လာတယ်တချို့ကတော့မလွတ်သေးဘူးတချို့ကတော့လွတ်လာတယ်အဲ့လွတ်လာတဲ့သူတွေရဲ့နောက်ကွယ်မှာဘာတွေရှိတယ်လဲအတတ်နိုင်ဆုံးကတော့အယောအစားအညိအနိုင်ရှိပါတယ်နော်အယောအစားအညီနိုင်ရှိပါတယ်အဲ့တော့အကြမ်းမဆစ်ကောင်စီကဒီလွတ်လာတဲ့တရုတ်ဆောင်တွေနဲ့ပတ်သက်ပြီးတော့မှဒီတိုင်းတော့မရအယောအစားလေးတော့ရှိလိမ့်မယ်အဲ့ဒီအယောအစားကိုလွတ်လာတဲ့တရုတ်ဆောင်တွေနဲ့စစ်ကောင်စီဘက်ကအဖွဲ့ကြီးပဲသူတို့ကပို့ပြီးတော့မှတိကြပါလိမ့်မယ်ဒါပေမဲ့ကျွန်တော်တို့အဲဒါဟိုနာမည်တော့ကျွန်တော်မပြောချင်ဘူးတချို့တရုတ်ဆောင်တွေကအခုပြန်ပြီးတော့လွတ်လာတယ်လွတ်လာတဲ့တရုတ်ဆောင်တွေရဲ့မျက်နှာမှာစစ်မှန်တဲ့မျက်နှာမရှိတော့စစ်မှန်တဲ့မျက်နှာမရှိတော့ဘူးအဲဘလောင်းတီသူတို့နောက်ွယ်မှာထိန်းချုပ်ထားခြင်းခံနေရတယ်လေဘလောင်းတီနောက်ွယ်မှာသူတို့တွေကဒီအကြမ်းမဆစ်ကောင်စီနဲ့အယောအစာညှိနှိုင်းမှုတွေဘလောင်းတီလှုပ်ထားတယ်ဆိုတာသူတို့ရဲ့မျက်ဝန်းတွေကတတိခံပါတယ်နော်မျက်ဝန်းတည်တဲ့စိတ်ရဲ့အတွင်းစိတ်ဝိညာဉ်ရဲ့တကပေါက်ပါတယ်နော်အဲ့တော့ဒီအော်အခုဒါထွက်ချလာတယ်တရုတ်ဆောင်တွေတော်တော်များများတချို့ကတော့လူမြင်ကွင်းမှာမထွက်လာသေးဘူးတချို့ကတော့လူမြင်ကွင်းမှာထွက်လာတယ်လူမြင်ကွင်းမှာထွက်လာပြီးဆိုကြဲဟိုကအကြမ်းမဆစ်ကောင်စီနဲ့ပတ်သက်တဲ့လုပ်ငန်းတွေတော်တော်များများကိုသူတို့တွေကပွဲတက်ပေးရဖို့အတွက်ကိုဒါသူတို့အများကြီးချုပ်ကန့်ထားမှုတွေခံထားရတယ်။အဲ့တော့ဒီကဲမင်းတို့ပြန်လွတ်မယ်ပြန်လွတ်လိုက်လို့ရှိရင်အကြမ်းမဆစ်ကောင်စီတွေကသူတို့နဲ့ပတ်သက်တဲ့လုပ်ငန်းတွေရှိမယ်။သူတို့နဲ့ပတ်သက်တဲ့လုပ်ငန်းတွေမှာမင်းတို့တွေဒီပွဲတက်ပေးနော်။အခုဒီပြန်လွတ်လိုက်တဲ့အဖွဲ့တွေမော်ရယ်ရောတရုတ်ဆောင်တွေရောဘာပဲဖြစ်အဲ့တော့သူတို့ရဲ့ net ဒီအကြမ်းမဆစ်ကောင်စီနဲ့ပတ်သက်တဲ့လုပ်ငန်းတွေမှာဘာလုပ်ရမလဲဆိုလို့ရှိရင်ပွဲတက်ပေးရမယ်။အပွဲတက်ပေးပြီးခြင်းအားဖြင့်ပြည်သူလူထုကိုတခါတည်းသူတို့တွေကဖြည်းဖြည်းချင်းစီကိုဒီမြမနိုင်ငံကြီးဘက်မှာစိတ်မဝင်စားအောင်သူတို့တွေကလုပ်တယ်။အဲ့တော့ဒီအချိန်မှာကျွန်တော်ပြည်သူလူထုကိုကျွန်တော်အနေနဲ့အကြမ်းဖက်အကြံပြုချင်တာကမင်းသားနေကောင်းလားမင်းသားလေးကချစ်စရာကောင်းလိုက်တာမင်းသားရဲ့မျက်နှာလေးကအဲ့လိုမျိုးလေးရှုံ့မဲ့မဲ့လေးမနေပါနဲ့အဲ့လိုမျိုးစကားလုံးတွေတော့မပြောနဲ့တော့ဒီချိန်မှာကျွန်တော်တို့ပြည်သူလူထုပြောရမယ့်ဟာပါလဲဆိုလို့ရှိရင်မြန်မာနိုင်ငံကြီးကြမ်းမာရဲ့လားမြန်မာနိုင်ငံကြီးအတ္တမလှုပ်ခံရတဲ့အရာတွေကနေပြီးတော့မှရော့ကျသွားပြီလားမြန်မာနိုင်ငံဒဏ်ရာတွေကင်းသွားပြီလားဒါကူပဲအုံနောက်ထဲမှာထဲပါအုံနောက်ထဲမှာထဲပါဒီအချိန်မှာကြံတဲ့အရာတွေအားလုံးကအတုအယောင်ကြီးပါလာတယ်အတူအယောင်နေပါတယ်အဓိကဘာလဲဆိုစိတ်တက်တွေ mindset တွေကိုအကြမ်းမဆစ်ကောင်စီကအထဲထဲမှာသူကဟိုဟာဖြက်စီးပလိုက်ပြီးတော့မှအ
အခုတောက်လျှောက်အခုပြန်လွန်လာတဲ့သူတွေတရုတ်ဆောင်တွေတော်တော်များများကသူတို့ပွဲတက်ရပါလိမ့်မယ်နော်သူတို့ပွဲတက်မယ်အနုပညာအတိုင်းဝိုင်းတီစိတ်အပြောင်းအလဲအိမ်မတန်မြန်တဲ့အတိုင်းဝိုင်းဖြစ်ပါတယ်နော်အဲ့တော့ပြည်သူလူထုကအနုပညာကိုမြန်မာနိုင်ငံနဲ့ပတ်သက်ပြီးအနုပညာကတဘာဝအောင်မပေးစွမ်းနော်တဘာဝမပေးစွမ်းသူများနိုင်ငံကအနုပညာတွေကတဘာဝကိုပေးစွမ်းတယ်မြန်မာနိုင်ငံမှာတဘာဝမပေးစွမ်းဘူးမြန်မာနိုင်ငံမှာကအနုပညာသမားတော်တော်များများကအာဒီနည်းနည်းညှိနှိုင်းလိုက်ပြီဆိုလို့ရှိရင်အဲ့ဒီညှိနှိုင်းလို့ရတဲ့ပတ်ကိုသူတို့ကပပသွားတက်တယ်ပပသွားတက်တယ်အဲ့ဒီအဲ့လိုမျိုးအချက်လက်တွေကမြန်မာနိုင်ငံမှာများတယ်အဲ့ဒီလိုမျိုးပြည်သူလူထုကိုလှည့်စားဖို့အတွက်အင်မတန်လွဲပါတယ်အဲ့လိုလွဲတဲ့အတွက်ကြောင့်အခုဆိုလို့ရှိရင်ထွက်လာတဲ့ဒါကျွန်တော်တို့နမကြီးမော်ရယ်တွေတရုတ်ဆောင်တွေတော်တော်များများအားလုံးတို့တွေဒီအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့လုပ်ငန်းတွေစီးပွားရေးတွေမှာတို့ပွဲတက်ပေးရဖို့အတွက်ကိစ္စတွေရှိပါတယ်။တော့ရှိပါတယ်။ဒါတို့နဲ့နောက်ကွယ်မှာညှိနှိုင်းထားတဲ့အရာတွေပေါ့ကွယ်။ပြီးလို့ရှိရင်ဒီမြန်မာနိုင်ငံမှာရှိနေတဲ့အနုပညာအဲတမားတော်တော်များများကပြည်သူလူထုကိုမျက်ရည်ထိုးခန့်ကြွေးပါတယ်။နော်အာဒီချိန်မှာပါဖြစ်တယ်ညာဖြစ်တယ်ဆိုတော့မှဒီချိန်မှာပြည်သူလူထုကငိုနေတာပြည်သူလူထုမျက်ရည်ကျတာကိုပဲကျွန်တော်တို့ပြည်သူလူထုအချင်းချင်းပဲပြန်တနာပါကျန်တဲ့သူတွေအားလုံးကခင်ဗျာလက်ပါတယ်ခြေပါတယ်အကုန်ပါတယ်အကုန်ပြည့်စုံတယ်ဒီချိန်မှာပြည်သူလူထုကြားထဲမှာထမင်းနမမမင်းနဲ့ဘဝပြတ်နေတဲ့ပြည်သူလူထုတွေကိုပို့ပြီးကျွန်တော်တို့တနာပါเนาะသူတို့ပို့ပြီးတော့မှဂယူဆိုင်ပါเนาะမနဲ့ထမင်းစားပြီးညနေဘာစားမှမသိတော့တဲ့ပြည်သူလူထုတွေရှိတယ်သူတို့ကိုပို့ပြီးတော့ဂယူဆိုင်ပါမြန်မာနိုင်ငံမှာစစ်ပေးရှောင်နေရှိပါတယ်။နောက်သူတို့ပို့ပြီးဂယူဆိုင်ပါစစ်ပေးရှောင်နေရဲ့ငိုကြီးတန်နေစစ်ပေးရှောင်နေရဲ့အော်ဟစ်တန်နေကိုပို့ပြီးအာယုံဆိုင်ပါ။နော်အဲ့တော့အကြမ်းမတ်စစ်ကောင်စီကအာယုံလွှဲပြောင်းမှုတော့ကိုစီစဉ်ထားတဲ့ဒီတရုတ်ဆောင်နေနိုင်ငံကြီးမပြီးမချင်းသူတို့ရဲ့နောက်ကျောင်းလုံးဝမလိုက်ကြပါနဲ့။နိုင်ငံကြီးမပြီးသေးချင်းနော်စစ်မှန်တဲ့လွတ်လပ်တော့ဒီမိုကရေစီအဲ့ဒီဘက်ကိုလုံးဝကိုကျွန်တော်တို့မရောက်သေးချင်းမှာမြန်မာနိုင်ငံမှာရုပ်ရှင်ဖွင့်လဲရုပ်ရှင်ဖွင့်တဲ့နောက်ကိုမလိုက်ပါနဲ့เนาะနောက်ပြတ်မဒီအချိန်မှာဘာစကားတွေပဲပေါ့ပေါ့မလိုက်ပါနဲ့เนาะနောက်ပြတ်မဒီအချိန်မှာဒီကျွန်တော်တို့ဒီအနုပညာရှင်တွေပေါ့เนาะတချို့အနုပညာရှင်တွေကတော်တော်များများပွဲတွေတက်ကြတယ်ပွဲတက်လိုက်မယ်အဲ့ဒီပွဲတက်တဲ့အရာတွေအားလုံးကအကြမ်းမတ်စစ်ကောင်စီနဲ့ပတ်သက်တဲ့လုပ်ငန်းအကျိုးစီးပွားအတွက်သူတို့ပွဲတက်ပေးရဖို့ရှိတယ်အဲ့ဒီအတွက်ကိုသူတို့အယောအဆားလုပ်ထားတယ်အယောအဆားလုပ်ထားတယ်ဟိုဘယ်လိုပြောမလဲအဲ့လိုမျိုးအယောစားလုပ်ပြီးတော့မှသူတို့ကဒါဟိုခင်လာတဲ့ကိစ္စတွေရှိတဲ့အတွက်ကြောင့်သူတို့ ਨੇ ပတ်သက်တဲ့အရာတွေအားလုံးဒီအချိန်မှာကျွန်တော်တို့ပြည်သူလူထုကသွားပြီးတော့မှဘဝတွေအချစ်တွေအသေးတွေပါသွားပြီးပြီးတော့မှပုံအပ်နေဖို့အတွက်မဟုတ်ဘူးအဲ့တော့ဒီအချိန်မှာပြည်သူလူထုကကိုယ့်ပြည်သူလူထုထမင်းနှက်မရလားကိုယ့်ပြည်သူလူထုအချင်းချင်းကြားမှာပုံပြီးတော့မှအဆင်ပြေရလားအဲ့ဒါကိုအာယုံပိုဆိုင်ပေးပါเนาะအချက်မဲ့စစ်ကောင်စီကဒီအချိန်မှာပြည်သူလူထုကိုလှည့်ပြဖို့အတွက်ကိုသူကအကုန်အကွက်ချပြီးသားလှည့်ပြဖို့အတွက်အကုန်အကွက်ချပြီးသားရုပ်ရှင်ကြိုက်တဲ့သူကိုရုပ်ရှင်နဲ့သူကလှည့်ပြမယ်နော်မော်ရယ်တရုတ်ဆောင်ကိုကြိုက်တဲ့သူတွေကိုမော်ရယ်တရုတ်ဆောင်နဲ့အကြမ်းမတ်စစ်ကောင်စီကလှည့်စားမယ်အားလုံးရဲ့နောက်ကွယ်မှာအကြမ်းမတ်စစ်ကောင်စီကအကုန်လုံးချုပ်ကန်ထားပြီးသားအကြမ်းမတ်စစ်ကောင်စီကအကုန်ချုပ်ကန်ထားပြီးသားနော်အဲ့တော့ငွေမတက်အဖွဲ့တွေအားလုံးကိုငွေနဲ့ချုပ်ကန်မယ်မော်ရယ်တရုတ်ဆောင်ပိုင်းအင်မတန်ချစ်မြတ်နိုးပြီးတော့မှဖူးဖူးမှုန့်နေတဲ့သူတွေအားလုံးကိုမော်ရယ်တရုတ်ဆောင်နဲ့ထုတ်ကြမယ်ပြည်သူလက်ထဲမှာပြည်သူလူထုလွတ်လပ်တော်တရားမျှတတော်ဖက်ဒရယ်ဒီမိုကရေစီမရောက်မချင်းကိုကျွန်တော်တို့တွေအားလုံးကရုပ်ရှင်လည်းမကြိုက်နဲ့ရုပ်ရှင်သွားကြိုက်လို့ချင်းအကြမ်းမတ်စစ်ကောင်စီရဲ့ချုပ်ကန်မှုအောက်မှာကျွန်တော်တို့တွေကကြသွားပြန်ပြီဒီချိန်မှာမော်ရယ်တရုတ်ဆောင်နေလဲကျွန်တော်တို့မကြိုက်နဲ့ခင်ဗျားတို့ကျွန်တော်တို့မော်ရယ်တရုတ်ဆောင်နေကြိုက်ချင်တယ်ဆိုလို့ချင်း PDF တွေ story တောင်းနေတဲ့မှာအလုံးလုံးနေတယ်သူတို့ကြည့်ပါတချို့ PDF တွေအများကြီးမော်ရယ်တရုတ်ဆောင်နေတဲ့လာပါပါတဘာဝမော်ရယ်တရုတ်ဆောင်တွေကိုကျွန်တော်တို့ကြိုက်ပါတဘာဝ PDF မော်ရယ်တရုတ်ဆောင်တွေကိုကျွန်တော်တို့ချစ်ပါတဘာဝ PDF အဲဟိုးတော်ရီတောင်တွေထဲမှာထမင်းဟင်းချက်နေတဲ့တဘာဝမော်ရယ်အင်ရှင်မတွေရှိတယ်တချို့ကအပြိုတွေအော်အိုတွေဘလို့ပဲဖြစ်ဖြစ်သူတို့ကိုကြိုက်ပါသူတို့ကိုပို့ပြီးတော့မှချင်းမြတ်လို့ပါအဲ့တော့မျိုးပေါ်မှာဒီအချိန်မှာဖွင့်လာတဲ့မော်ရယ်ပဲဖြစ်ဖြစ်တရုတ်ဆောင်ပဲဖြစ်ဖြစ်ပွဲတက်အခမ်းအနားတွေပဲဖြစ်ဖြစ်အဲ့ဒါတွေအားလုံးကအတုအယောင်ပါပဲနော်အတုအယောင်ပဲအဲ့တော့တတ်လုံးကျွန်တော်တို့ကအတုအယောင်နဲ့မှမနေခြင်းလို့နှွေဦးတော်လိုင်းကိုတခါလဲဝင်ချလာခဲ့ကြတာအဲ့တော့အဲ့ဒီအတုအယောင်နော်ဒီတရုတ်ဆောင်အတုအယောင်နော်အတရုတ်ဆောင်အတုအယောင်မော်ရယ်အတုအယောင်နော်အဲ့လိုမျိုးအဲ့တော့ကျွန်တော်တို့ကဟိုနှလုံးသားချောတာကိုပဲကြည့်ပါဒ
ဒီအချိန်မှာကျွန်တော်တို့ဤသူလူထုအားလုံးမှတ်ထားပါဗာလေနှလုံးသားချောတာကိုပဲကျွန်တော်တို့ကြည့်ပါနှလုံးသားလှတဲ့အလှတရားကိုပဲကျွန်တော်တို့ကြည့်ပြီးတော့မှကျွန်တော်တို့သွားအဲ့တော့အပြင်ဘက်ကနေပြီးတော့မှကြည့်လိုက်တိုင်းကျွန်တော်တို့ရအားလုံးလှပမှုချောမှုကြွေသွားတာပဲဆင်းသွားတာပဲမြန်မာပြည်ချောမောနေပြီလားမြန်မာပြည်တကယ်ပဲချောမောလှပပြီလားမြန်မာပြည်ကြမ်းမာပြီလားနော်မြန်မာပြည်ကြမ်းမာပြီလားကဲကျွန်တော်တို့ကအဲ့လိုမျိုးအကြောင်းတွေပြောလိုက်လို့ရှိရင်အကြမ်းမဆစ်ကောင်စီဘက်ကအင်မတန်ကိုသူတို့နားပါတယ်။ဘာကြောင့်လဲဆိုတဲ့အခါကျတော့သူတို့ရဲ့အတွင်းကြကြကိစ္စတွေကိုကျွန်တော်တို့ပြည်သူလူထုကဖော်နိုင်တယ်။ကျွန်တော်တို့ပြည်သူလူထုကပြောပြနိုင်တယ်။နော်အဲပြောပြနိုင်တဲ့အခါကျတော့သူတို့ရဲ့ဟာကွက်တွေကျွန်တော်ဒီညကျကျွန်တော်ဘာကြောင့်ပြောမလဲဆိုပြီးကျွန်တော်စဉ်းစားတဲ့အခါမှာဒီအကြောင်းပြောမယ်။ဒီအကြောင်းအရေးကြီးတယ်။ဒီအကြောင်းအရေးကြီးတယ်။အဲ့တော့ဒီအချိန်မှာကျွန်တော်တို့ကရုပ်ရှင်မကြည့်နဲ့ကျုပ်ချင်းသွားကြည့်လို့ရှိရင်အကြမ်းမဆစ်ကောင်စီတွေပဲဒီပတ်စံနေဒီရတွေအားလုံးကိုတို့ကအနောက်ကွက်မှာဝေခွဲစားတော့ကြမှာ။ယော့မင်းတို့ဒီအကြမ်းမဆစ်ကောင်စီနဲ့ပူပေါင်းတဲ့ရုပ်ရှင်ဒါရိုက်တာတွေရှိမယ်။အကြမ်းမဆစ်ကောင်စီနဲ့ပူပေါင်းတဲ့ရုပ်ရှင်ဗဟုအဖွဲ့တွေရှိမယ်။တို့တွေနဲ့အတူအကြမ်းမဆစ်ကောင်စီတွေကအချိုးစားညီမျှစွာနဲ့တို့ခွဲဝေစားတော့ကြမှာ။ဒီအချိန်မှာမော်ရယ်တရုတ်ဆောင်တွေရှိပါတယ်။မော်ရယ်တရုတ်ဆောင်တွေကိုလည်းအဲ့လိုပဲတို့အကြမ်းမဆစ်ကောင်စီတွေစီစဉ်ခိုင်းတဲ့ပွဲတွေပါတွေတက်ခိုင်းမယ်။အဲ့လိုပွဲတွေပါနေတက်ခိုင်းတဲ့အဲ့ဒီအရာတွေပေါ်မှာတို့တွေအားလုံးကနောက်ွယ်မှာအကြမ်းစစ်ကောင်စီကဘာလို့မလဲဆိုလို့ရှိရင်အချိုးအကြအနာနဲ့နောက်ပြမအခုပြန်လွတ်လာတဲ့သူတွေအားလုံးတက်ကလည်းငွေကြီးအင်မတန်လိုအပ်ပါတယ်လိုအပ်နေရဆိုတော့တော့အင်မတန်နားလဲပါတယ်ဒါပေမဲ့အဲ့ဒီအရာနောက်ွယ်မှာပြည်သူလူထုကိုမြေးလာချူလို့တော့မရတော့ပါဘူးဘာကြောင့်လဲဆိုပြီးဒီအချိန်မှာတော်လန်ကြီးလောက်နော်တော်လန်ကြီးလောက်ကိုကျွန်တော်တို့ဒါဟိုဘယ်လိုပြောမလဲအရေးကြီးတာမရှိဘူးအဲ့တော့တော်လန်ရီကိုပဲကျွန်တော်တို့ပြည်သူလူထုကပို့ပြီးတော့မှကျွန်တော်တို့တွေကပို့ပြီးတော့မှအားစားရမယ်တော်လန်ရီကိုပဲကျွန်တော်တို့ပို့ပြီးတော့မှအင်အားလောက်ရမယ်ပြီးတော့တနေ့ဒီအချိန်မှာတနိုင်ငံလုံးတိုင်းနဲ့ပြည်နယ်စလိတ်ကူးမှရှိနေတဲ့ပြည်သူလူထုအားလုံးကမြန်မာနိုင်ငံကိုစတင်ပြောင်းချိန်နေတာမြန်မာနိုင်ငံကိုပြန်ပြီးညှိနေတာမြန်မာနိုင်ငံကိုပြည်သူလူထုလိုချင်တဲ့ဟာကိုပြန်ပြီးတွားနေတာပြန်ပြီးညှိနေတာအဲ့ဒါကအရေးကြီးဆုံးပဲအဲ့တော့ရုပ်ရှင်အရေးမကြီးဘူးအဘရမအနုပညာရှင်မော်ဒယ်ဒီချိန်မှာအရေးမကြီးသေးဘူးသူတို့ဘာသာသူတို့အိမ်မှာဓာတ်ပုံမရရဗီဒီယိုပဲလွှင့်လဲဆဲလိုင်းဆဲပဲလုပ်လို့ဒါသူတို့ဘာသူတို့အိမ်မှာလုံးလုံးလဲလဲလုပ်နိုင်တယ်နော်အဲအချမ်းမစစ်ကောင်စီရဲ့လက်ကွက်တွေလက်ကွက်တွေကနေပြမဝင်လာမဲ့မော်ဒယ်တရုတ်ဆောင်နေအားလုံးအမပေးပါဘူးအပေးစရာလည်းမလိုသေးဘူးအဲ့တော့ပြည်သူလူထုရဲ့လက်ထဲကိုရောက်တဲ့အချိန်ကြာတော့မှကျွန်တော်တို့စစ်မှန်သောအရာတွေနဲ့ကျွန်တော်တို့တွေကအားပေးကြမယ်နော်အဲ့တော့ဒီအချိန်မှာပြည်သူလူထုကမင်းသားပဲနော်ပြည်သူလူထုကမင်းသားပဲပြည်သူလူထုကရုပ်ရှင်မင်းသမီးပဲ PDF တွေကမော်ဒယ်ပဲနော်အဲ့တော့ဒီအရာတွေပဲအဲ့ဒီနေရာတွေမှာဟိုပြည်သူတန်ဖို့ကျွန်တော်တို့ဒါမရော့ကြတော့အောင်ကျွန်တော်တို့တွေကစက်ထိန်ဖို့အတွက်ကျွန်တော်တို့ပြည်သူလူထုမှာတာဝန်ရှိပါတယ်နော်အဲ့တော့အကြမ်းမဆစ်ကောင်စီတွေကတော့တိုင်းနယ်ပြည်နယ်14ခုလုံးမှာပြည်သူလူထုရဲ့စိတ်အခြေအနေတွေနော်စိတ်မိုင်းဆက်အခြေအနေတွေကိုသူတို့တွေကစောင့်ကြည့်နေတယ်ပြည်သူလူထုအာသာအာသာအာသာတဲ့ပတ်တွေကိုသူတို့တွေကလွှမ်းမိုးအောင်လုပ်မယ်ပြီးလို့ရှိရင်သူတို့ရဲ့ခွင်ထဲကိုထည့်မယ်အခုအကြမ်းမဆက်ကောင်စီကပြန်လွတ်ပေးလိုက်တဲ့တရုတ်ဆောင်တချို့ကအကြမ်းမဆက်ကောင်စီအတွက်သူတို့နဲ့ပတ်သက်တဲ့စီးပွားရေးလုပ်ငန်းတွေအတွက်ပွဲတွေတက်ပြရဖို့အတွက်အယောစားလေးတွေရှိတဲ့ကိစ္စလေးတွေရှိပါတယ်နော်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ရဲ့အားလုံးကသတိထားပါနော်ဒီချိန်မှာတော်လန်ကြီးအရေးကြီးပါတယ်နော်တော်လန်ကြီးပါလေအရေးကြီးပါတယ်နော်အဲ့တော့နေကြည်ဦးတည်းလည်းအရင်မကြည့်ပါဘူး။နော်ဒီအချိန်မှာနေကြည်ဦးလည်းအရင်မကြည့်သေးပါဘူး။နော်ဘရမတော်တော်များများတရုတ်ဆောင်နေမော်ဒယ်ကြီးလည်းအရင်မကြည့်သေးပါဘူး။နော်ဒီအချိန်မှာဝင်းမုံရွှေကြီးလည်းအရင်မကြည့်သေးပါဘူး။နော်အစော်ကားတော့မဟုတ်ဘူးဒီအချိန်မှာအရေးကြီးတာမြန်မာနိုင်ငံအရေးကြီးတယ်။နော်မြန်မာနိုင်ငံအရေးကြီးတယ်။မြန်မာပြည်သူလူထုအရေးကြီးတယ်။မြန်မာပြည်သူလူထုစစ်မှန်သောလွတ်လပ်သောတရားမျှတသောဒီမိုကရေစီနိုင်ငံတော်အသစ်ကိုရဖို့အတွက်အရေးကြီးတယ်။နော်အဲ့တော့ဟိုဘာမှမရှိလို့ရှိရင်မော်ဒယ်အလုပ်ကိုခဏနားလိုက်ပါနိုင်ငံကြီးကောင်းမှပြန်လုပ်ကြပါဘာမှမရှိလို့ရှိရင်လည်းတရုတ်ဆောင်အလုပ်တွေကိုခဏနားလိုက်ပါနိုင်ငံကြီးကောင်းမှပြန်လုပ်ကြပါဒါပဲအဲ့တော့ဒီအချိန်မှာထွက်ပေါ်လာမယ့်ပွဲတက်တွေကတော့အာမပေးဘူးအားပေးစရာလည်းမလိုဘူးအားမလည်းမပေးဘူးဘာကြောင့်လဲဆိုတော့အကြမ်းမဆစ်ကောင်စီကနောက်ဘက်မှာသူတို့ချုပ်ကင်ထားတယ်မင်းတို့ကိုဒီလိုမျိုးဒီပွဲတွေမင်းတို့တက်ပေးရမယ်ဒီ company เนาะတို့ဒီအကြမ်းမဆစ်ကောင်စီနဲ့ပူးပေါင်းထားတဲ့ company တွေစီစဉ်တဲ့ဟာတွေရှိတယ်အဲ့ဒီ company ပေါင်းဘလောက်ဘလောက်ဘလောက်အဲ့အတွက်ကြောင့်ငါတို့ကတော့ဘလောက်ဘလောက်ပြန်ပေးမယ်မင်းတို့ကတော့ဒီပွဲတွေတော့ကိုမင်းတို့ပြန်လုပ်ပေး
เนาะอะกุซะโลชิงตะโชไอ้ไอ้ปวยนี่ตัวกูเปลี่ยนพี่รอมาอนุปัญญาตางไว้มาเนเนอลุเลดิเปลี่ยนผิดลาราโกตุยอ่ะแต่แม้ผิดลาเลยสุดแล้วไอ้อลุก็อาจารย์มัสสิกองสิปีอ่ะปีดูลูกๆอ่ะไปได้อลุไม่หุบเนาะอาจารย์มัสสิกองสีอ่ะไปดาอาจารย์มัสสิกองสีอ่ะนี่ประมาณซีซั่นไคดาอะกุอนุปัญญาตางไว้นี่อะกุจังเกเรอนุปัญญาตางไว้นี่ยุคเส้นโลกไปผิดๆดียุคเส้นโลกไปผิดๆมอเรโลกไปผิดๆอะกอลงอ่ะอาจารย์มัสสิกองสีนี่เนปัดตัดเตပွဲတွေကိုသူတို့တောက်လျှောက်တက်ဖို့အတွက်အခုစီစဉ်နေရပါတယ်။နောက်အကြမ်းမဆစ်ကောင်စီတွေဗိုလ်ချုပ်တွေချုပ်ကင်ထားတဲ့စီးပွားရေးလုပ်ငန်းတွေအားလုံးထဲမှာသူတို့တွေအားလုံးကနေပြီးတော့မှပါဝင်မှုအတွက်အခုသူတို့ချုပ်ကင်ထားခံရပါတယ်။နော်ချုပ်ကင်ထားခဲ့ရတယ်။ချုပ်ကင်ထားခဲ့ရတယ်။အဲ့တော့လူဆိုတာညာလို့မရပါဘူး။နော်လူဆိုတာဗာလဲညာလို့မရဘူး။ပြည်သူလူထုကိုညာလို့မရဘူး။အဲ့တော့သူတို့အဲ့လိုအလုပ်တွေတည်းမှာအကြမ်းစစ်ကောင်စီတွေဘက်ကနေပြီးတော့မှအယောဆန်းလုပ်ပေးထားတဲ့အလုပ်တွေတည်းမှာသူတို့တွေကအခုဆိုလို့ရှိရင်ပွဲတက်ပေးဖို့အတွက်ကိုတချို့ကစားကြုပ်တွေချုပ်ထားတယ်တချို့ကဗနပွဲတချို့ကဘာလုပ်ပေးရမယ်ဆိုတဲ့ဟာတွေအဲ့ဒါမျိုးလေးနဲ့အတူသူတို့တွေကဂတိကဝတ်ပြုပြီးတော့မှအခုတွားနေရတဲ့ကာလဆိုတော့ပြည်သူလူထုအားလုံးကအတူကိုတည်ထားပါကိုယ်ဘေးနားမှာအနေရှိတဲ့ပြည်သူလူထုရေနော်ကျွန်တော်တို့ရဲ့ဘေးနားမှာအနေရှိအဲ့ကျွန်တော်တို့အကြမ်းမဆစ်ကောင်စီကဟိုဘယ်လိုပြောမလဲထောင်ချောက်အကြီးကြီးနဲ့ထောင်ထားတာဗျာသိရမလားကျွန်တော်တို့ပြည်သူလူထုကိုထောင်ချောက်အကြီးကြီးနဲ့ထောင်ထားတာကျွန်တော်တို့ပြည်သူလူထုကိုအဲ့ဒီသူတို့ရဲ့ကြော်ခွင်းနေထောင်ချောက်တွေထဲမှာဝင်လာဖို့အတွက်ကိုသူတို့တွေကစောင့်ဆိုင်တာဆိုတော့ကျွန်တော်တို့ပြည်သူလူထုအားလုံးကအဲ့ဒါကိုလွတ်အောင်ပြေးထွက်ဖို့အတွက်ပေါ့နော်လွတ်အောင်ရုန်းထွက်ဖို့တဲ့ကျွန်တော်တို့ပြည်သူလူထုမှာတာဝန်ရှိပါတယ်အဲ့တော့ဒီအကြမ်းမဆစ်ကောင်စီတွေထောင်ထားတဲ့ကြော်ကွင်းတွေ mindset တွေထဲမှာကျွန်တော်တို့ပြည်သူလူထုကနေပြီးမှလွတ်အောင်ရုန်းကန်ကြပါလွတ်အောင်ထွက်ပြေးကြပါနော်မလွတ်လို့ရှိရင်တော့ဒီအကြမ်းမဆစ်ကောင်စီကဘာလုပ်မှာလဲအကောလုံးကိုပြည်သူလူထုစိတ်ပါဝင်စားတဲ့အရာတွေနဲ့သူတို့လှည့်စားလို့ရတဲ့အရာတွေနဲ့သူပြည်သူလူထုကိုဒါသူတို့တွေကဆွဲချသွားမယ်အဲ့တော့ဘာပဲဖြစ်ဖြစ်ပြည်သူလူထုကမင်းသားပဲနော်ပြည်သူလူထုကမင်းသားပဲပြည်သူလူထုကမင်းသားပဲပြည်သူလူထုကိုပဲအချင်းချင်းကိုပဲကျွန်တော်တို့ကြည်ညိုပါပြည်သူလူထုအချင်းချင်းကိုပဲကျွန်တော်တို့ view ဆိုင်ပါပြည်သူထက်ပြည်သူအရေးကြီးတာမရှိပါဘူးเนาะဒီချိန်မှာကျွန်တော်တို့ရုပ်ရှင်မကြည့်ရလို့လည်းဘာမှမဖြစ်တော့ဒီ model တွေမင်းသားတွေမကြည့်ရလို့လည်းဘာမှမဖြစ်တော့เนาะခင်ဗျားအရန်ကြိုက်ပါတယ်ချစ်ပါတယ်ဆိုတော့အဲ့ဒီ model တွေကိုကြည့်ပြီးတော့မှဘာဖြစ်လာလဲမြန်မာနိုင်ငံပြန်ကောင်းလာလားဘာမှမကောင်းလာသေးဘူးအဲ့တော့မြန်မာနိုင်ငံကိုကြည့်ပါမြန်မာနိုင်ငံကိုကြမ်းမအောင်လုပ်ရမယ်။တော့မြန်မာနိုင်ငံမကြမ်းမသွေးတော့မြန်မာနိုင်ငံအဆင်မပြေသွေးဘာမော်ဒယ်ဘာတရုပ်ဆောင်မှမလာနဲ့အာမပေးဘူး။ဒီချိန်မှာအားပေးရမှာကတော်လိုင်းကြီးမှာပါဝင်တဲ့သူတွေအားလုံးကဒီရုပ်ရှင်မင်းသားမင်းသမီးအားလုံးတဲ့ချောတယ်။တော့တော်လိုင်းကြီးမှာဦးဆောင်တဲ့သူတွေအားလုံးကရုပ်ရှင်မင်းသားမင်းသမီးတွေတဲ့ပို့ပြီးအရေးကြီးတယ်။နော်ဒီချိန်မှာအဲ့တော့အချမ်းမဆစ်ကောင်စီကတော့အကောင်လုံးတို့ကရောစားကုန်လို့တာခင်ဗျားတို့ရုပ်ရှင်ကိုဖွင့်ညလားရုပ်ရှင်ကိုဖွင့်ညလို့ရှိရင်အခုပြမယ်ရုပ်ရှင်နဲ့အားလုံးရဲ့အကျိုးများဘယ်လောက်ကိုတို့စစ်ကောင်စီကိုပေးရမယ်အကောင်လုံးကချုပ်ကန်ပြီးသားအကောင်လုံးအဲ့လိုစာချုပ်နဲ့အနောက်မှာတို့ချုပ်နေကြတယ်နော်အဲ့တော့မော်ဒယ်တရုပ်ဆောင်နေလာခဲ့စာကစားနဲ့ပတ်သက်တဲ့ပွဲတွေကိုတို့တက်ပေးရမယ်ပြီးလို့ရှိရင်စာကစားနဲ့ပတ်သက်တဲ့တို့နဲ့အဒီနဲ့ပတ်သက်တဲ့အရာတွေအားလုံးနဲ့ပတ်သက်ပြီးတော့မှအကျိုးခံစားခွင့်တွေကိုအချမ်းမဆစ်ကောင်စီရဲ့ရှိမယ်နော်အကောလုံးအဲ့ဒီအတိုင်းပဲသွားနေတာအကောလုံးအဲ့ဒီအတိုင်းပဲသူတို့လုပ်နေတာအဲ့တော့အခုချိန်မှာထွက်လာတဲ့သူတွေအားလုံးဘလောက်ပဲတရုပ်ဆောင်တွေတော်တော်များများပြည်သူလူထုကိုပြုံးပြပါစေအသက်မပါကြတော့အသက်ပါလားမပါဘူးအခုမော်ရယ်တရုပ်ဆောင်တွေပြည်သူလူထုကိုပြုံးပြရတယ်ပြည်သူလူထုကိုနှုတ်ဆက်တယ်သူတို့အသက်ပါလားမပါဘူးသူတို့ရဲ့မျက်လုံးနေလဲအသက်မပါဘူးနော်နေကြည့်ဦးလို့ဆိုလို့ရှိရင်ဘလောက်ပဲသူတို့မိတ်ကတ်တွေပဲလိမ့်ပြဘလောက်ကြီးပဲချဲလဲပြသူတို့ရဲ့မျက်လုံးသူတို့ရဲ့အတွင်းစိတ်တွေအကုန်လုံးဖောက်ထွင်းပြီးတော့မှပြည်သူလူထုကမြင်နေရတဲ့အတွက်ကြောင့်ကိုယ်လိန်နေတာကိုကတိတိနဲ့အဲ့ဒီအလိန်ကိုခံရင်တော့အာကိုခံရမှာနော်ကိုသူတို့ကဒါစကားစအနောက်မှာသူတို့စောင့်ဆွဲပြီးသားဟိုဘယ်လိုပြောမလဲနဖားချိုးတက်ထားတာပေါ့နဖားချိုးတက်ထားတဲ့မြင်းမဲဖြစ်ဖြစ်နွားပဲဖြစ်ဖြစ်အနောက်မှာသူကဒီလိုဆွဲထားတာဆိုဟဲ့ကောင်ဒီလိုကရမယ်ဒီလိုကရမယ်ရောဒီလိုလောက်ရမယ်ဒီလိုရောဒီလန်းသွားမှာနော်ဒီလန်းသွားမှာသူတို့မှာစစ်မှန်တဲ့ကိုပိုင်ရွေးချက်ချင်းမရဘူးယူချက်ချင်းမရနော်အဲ့တော့ဒီပြန်လွတ်လာတဲ့ရုပ်ရှင်မင်းသားမင်းသမီးတွေကတကယ်ပြည်သူအတွက်ကင်းလွတ်တဲ့နေမျိုးကို
တကယ်ရောက်မှသာလဲပြည်သူကစိတ်ချပါအဲ့တော့ပြည်သူလူထုနဲ့တတ်မှတ်ထားတဲ့လွတ်မြောက်တဲ့နေမျိုးတစ်ခုခုသူတို့မရောက်သေးသေးရတော့အဲ့ဒါလုံးဝစိတ်မချသေးနဲ့မဟုတ်တိရုပ်ဆောင်นี่ခင်ဗျားတို့ချက်ပါတယ်ခင်ဗျားတို့ထောင်ထဲတွေဝင်သွားတာကိုလည်းချက်ပါတယ်ဒါပေမဲ့ပြည်သူလူထုစိတ်ချရတဲ့နေမျိုးတစ်ခုတည်းကိုခင်ဗျားတို့မရောက်သေးသေးရတော့ခင်ဗျားတို့ကျွန်တော်တို့စိတ်မချနိုင်သေးဘူးဘာကြောင့်လဲဆိုတော့ခင်ဗျားတို့အကြမ်းမစိတ်ကောင်းစင်းနဲ့အယောစားတွေခင်ဗျားတို့ရှိထားတယ်အဲ့တော့ပြန်လွန်းလာတဲ့သူတွေတော်တော်များများနမတိတ်အတက်တော့မပြောချင်ဘူးနောက်ွယ်မှာအကြမ်းမစစ်ကောင်စီနဲ့ညှိနှိုင်းထားတဲ့လူတွေရှိပါတယ်နော်ပွဲဘဏ္ဍပွဲတက်ပေးရမယ်ပွဲဘဏ္ဍပွဲလုပ်ပေးရမယ်အဲ့ဒီအရာတွေအနယ်ပတ်သက်ပြီးတော့ရှိတယ်ပြီးတော့ပြည်သူလူထုကိုဟိုပြန်လဲပြီးတော့မှအဲ့လိုမျိုးဟိုမလုပ်ပါဘူးဘာဘူးညာဘူးဆိုပြီးတော့မှခံဝင်ဂရိတွေနဲ့ခင်ဗျားတော်တော်လေးပြေးရကြတာအများကြီးရှိတယ် No ဒီအချိန်မှာမြန်မာနိုင်ငံအရေးကြီးဆုံးပဲဘာတရုတ်ဆောင်မှအရေးမကြီးဘူးဘာရုပ်ရှင်မှအရေးမကြီးဘူးပါမော်ရမအရင်ကြည့်ဦးเนาะအဲ့ဒါကိုကျွန်တော်တို့ပြည်သူလူထုကအကင်းပါဖို့တော့ပေါ့เนาะအကင်းလေးခပ်ပါပါလေးနဲ့ကျွန်တော်တို့အတိတရားလေးတွေကြွယ်ဝဖို့တဲ့အင်မတန်အရေးကြီးပါအဲ့ဒါအထူးအရေးကြီးဆုံးပဲအထူးအရေးကြီးဆုံးပဲအဲ့တော့ဒီချိန်မှာကျွန်တော်တို့ຫນွေဦးတော်လိုင်းရအရှင်ရနေပြီအရှင်ကောင်းနေပြီကပအဆင့်အောင်မြင်နေတဲ့အဆင့်ကိုသွားနေပြီเนาะအခုဆိုလို့ရှိရင် NUG အစိုးရလည်းဒါ PDF တွေကိုလက်နက်တပ်စင်ကြီးကိစ္စတွေကိုသွားနေပြီเนาะตั้วနေပြီအချင်းကပါနေတာเนาะအချင်းကပါနေအဲ့ဒါကိုအာယုံဆိုင် PDF တွေလက်နက်ပြည်ပြီလားလက်နက်ရပြီလားကို PDF ကိုကလေးတွေလက်နက်ရပြီလားမရရင်អော်မယ်ဗျာဒါတွေဝိုင်းអော်ကြမယ်ဒါတွေကပို့ပြီးတော်လည်းမပို့ပြီးတော့အားကောင်းစေတယ်ဟေးငါတို့ PDF တွေလက်နက်မရသေးဘူးဘလို့ဖြစ်တာလဲဘာဖြစ်တာလဲညာဖြစ်တာလဲဒါဝိုင်းអော်လိုက်လို့ရှိရင်တော့ဒါအနူကြီးအစိုးရလည်းကြားမယ်ပြီးလို့ရှိရင်ကိုအစိုးရနဲ့ကိုပြည်သူနဲ့အေးဒါမျိုးတွေကိုမြများអော်ပြီပါရုပ်ရှင်မင်းသားတွေပါရုပ်ရှင်ဖွင့်တာတွေမဖွင့်တာတွေပါအဲ့ဒါအရင်မကြည့်ဘူးအရင်မကြည့်ဘူးမြန်မာနိုင်ငံတည်တကယ်စစ်မှန်သောလွတ်လပ်သောတရားမျှတသောဒီမိုကရေစီနိုင်ငံတော်ကြီးဖြစ်ဖို့အရေးကြီးတယ်အဲ့ဒါနံပါတ်1ဦးစားပေးเนาะအခုရုပ်ရှင်အတိုင်းဝိုင်းတော်တော်များများအသက်ကြီးတဲ့သူတွေရှိပါတယ်ဒါပေမဲ့သူတို့ကတော့ sorry ပဲဘာကြောင့်လဲဆိုတော့သူတို့ကမစွန့်စားခြင်းတော့เนาะစစ်ကောင်စီအောက်မှာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့လိုတော့မှမျိုးဆက်တစ်တွေကြတော့အဲ့လိုမျိုးဟုတ်ကဲ့ဟုတ်ကဲ့အောင်မတော်ဘူးကျွန်တော်ပြောပြီးသားမြန်မာနိုင်ငံမှာဒီလောက်ထိအကြမ်းစစ်ကောင်စီကပညာရေးတွေဖျက်ဆီးတယ်ပညာရေးတွေတော်တော်ကိုဖျက်ဆီးတဲ့ကြားထဲမှာเนาะမြန်မာလူငယ်တွေကလေသူများနိုင်ငံမှာ international ចောင်းနေမှာ international ចောင်းဆိုတာသူကဟိုနိုင်ငံပေါင်းစုံကလာတက်ကြတဲ့ international ចောင်းမှာမြန်မာလူငယ်တွေကအမလေး1 2 3ဝင်နေเนาะအဲ့ဒါတွေအားလုံးသတင်းမီဒီယာတွေเนาะမလိုက်နိုင်ကြဘူးနော်တကယ်အောင်မြင်ကြောကြတဲ့သတင်းမီဒီယာတွေအဲ့ဒါမျိုးကြတော့သူတို့မလိုက်နိုင်ကြဘူးနော်ဒီလောက်ထိမြန်မာနိုင်ငံမှာတပ်ဖြတ်မှုတွေအဲ့လောက်တွေကိုဟိုဖြစ်နေတဲ့အချိန်မှာမြန်မာလူငယ်တွေလေသူများနိုင်ငံ international ចောင်းနေမှာ1 2 3ဝင်နေရအောင်ကိုဖောက်ထွက်တာမြန်မာနိုင်ငံမှာပညာရေးမစနစ်မကောင်းဘူးနော်မြန်မာနိုင်ငံမှာပညာရေးစနစ်ဆုတ်ပြတ်တတ်တယ်နော်သူများနိုင်ငံမှာနော်မြန်မာနိုင်ငံရဲ့ဘာအထောက်ပံ့မှလည်းမပါဘူးဘာအကူအညီမှလည်းမပါဘူးအလုတ်တစ်ဖက်စူးစားပြီးတော့မှမြန်မာလူငယ်တွေစူးစားသွားတာ1 2 3ဝင်တယ်3တော့မပြောချင်ဘူးကျွန်တော် 1 2ဝင်တယ်အဲ့ဒီအဲ့လိုမျိုးလူငယ်တွေရှိတယ်အဲ့ဒါဘယ်သတင်းမီဒီယာမှမလိုက်နိုင်ဘူးအဲ့ဒီအခြေအနေဒီကိုတလောက်ထိတော့ international ကဘွဲပေးပြီဆိုလို့ရှိရင်လူဦးရေကတော့တောင်းချီပြီးတော့သူတို့ကလာကြတယ်လေလာတော့အဲ့မှာဘွဲတွေယူကြတယ်လူတွေမှအများကြီးလုံခြုံရေးတွေကလည်းအများကြီးခြားထားတာအဲ့လိုမျိုးဂျာကြီးတွေမှာကိုမြန်မာလူငယ်က1 2ဝင်တယ်နော် 1 2ဝင်တယ်နော်ခင်ဗျာတိတ်ဂုံယူဖို့ကောင်းတယ်အဲ့ဒါမြန်မာလူငယ်တွေဘလောက်ထိကိုဖောက်ထွက်အားကောင်းတယ်လဲနော်ဘလောက်ထိဟောဖြစ်တယ်လဲနောက်ပြမအဲ့လိုမျိုးဂျားရီတွေမှာသွားရဲဆိုတဲ့အခါမှာဘွဲယူရဲဆိုတဲ့အခါမှာသူတို့ကိုယ်တိုင်ဝါစာဘာသာစကားအင်မတန်ကျွမ်းကျင်မှရမှာသူတို့ကိုယ်တိုင်ဝါစာအဲ့လူငယ်တွေရဲ့ဘာသာစကားကျွမ်းကျင်တယ်လားမမေးနဲ့သူတို့မှအဖေပါပါမှာပါမှာအဓိကအရေးမကြီးဘူးတခါနဲ့သူတို့ဖြတ်တန်းသွားတာပဲတတ်သွားတာပဲအဲ့လိုမျိုးအဲ့တော့တဖက်မှာကမြေပြင်မှာကလည်းအဲ PDF လူငယ်တွေကလည်းအရာရာကိုဖောက်ထွက်ပြီးတော့မှစူးစမ်းနေတယ်လို့တဖက်မှာလည်းနော်နိုင်ငံတကာ international school ចောင်းနေမှာလူငယ်တွေကနော်1 2 3ဝင်တယ်အဲ့ဒါအရေးကြီးတယ်အဲ့ဒါအဲ့လိုမျိုးလူငယ်တွေကိုကျွန်တော်တို့ကပို့ပြီးဂုဏ်ပြုပါအခုအချိန်မှာဟို model တွေရုပ်ရှင်တွေတရုပ်ဆောင်တွေခင်ဗျားတို့အဲ့ဒါတွေခောက်ထားလိုက်အဲ့ဒါတွေအားလုံးကဟိုဟာတွေပဲအကြမ်းစစ်ကောင်စီနဲ့သူတို့ကအယောစားလုပ်ထားပြီးသားအကြမ်းမ်းစစ်ကောင်စီနဲ့သူတို့အပေးယူလုပ်ထားတဲ့ကိစ္စတွေအဲ့ဒါအရေးမကြီးဘူးเนาะအခု international level ចောင်းနေမှာသူများနိုင်ငံတွေမှာနောက်ဆုံးအဝေးမကြီးနဲ့ထိုင်းနိုင်ငံမှာရှိနေတဲ့ international ចောင်းနေမှာမြန်မာလူငယ်တွေအခုဘွဲယူတာเนาะဘွဲယူတာခင်ဗျမျက်ရည်ကျစရာတော့ကောင်းနေတယ်အဲ့တော့အကြမ်းမ်းစစ်ကောင်စီတွေဘက်ကတော့
သူများနိုင်ငံမှာသူတို့လည်းပညာလာတင်တာပဲဒါပေမဲ့ဒီကောင်နေသည်စပွန်ဆာနဲ့လာတာအခု international အကြောင်းနေမှာဘွဲရတဲ့လူငယ်တွေဆိုတာဘာစပွန်ဆာမှမရှိဘူးเนาะအလုတ်တစ်ဖက်လုတ်တယ်အလုတ်တစ်ဖက်လုတ်ပြီးတော့မှမြန်မာနိုင်ငံကလည်းထောက်ပံ့မှုတွေပေးလာဆိုတော့လည်းမြန်မာနိုင်ငံကဘာထောက်ပံ့မှုမှလည်းမပါဘူးဒါပေမဲ့သူတို့ကိုယ်တိုင်ကဘဝမှာငါတို့ကြိုးစားမှငါတို့ရဲ့နိုင်ငံအတွက်ငါတို့ကလူဖြစ်လာမှာဆိုတော့သူတို့တည်တဲ့အတွက်ကြောင့်သူတို့ဖောက်ထွက်ပြီးသူတို့ကြိုးစားတာเนาะအဲ့တော့ဒီရတရားဘွဲပေးတဲ့ຢာတိပဲ international level ចောင်းနေအကောလုံးចောင်းဆင်းကြတယ်အဲ့ဒီမှာကိုမြန်မာမြန်မာဟိုကကလေးတွေကဘွဲလဲရကြတယ်စုလဲရကြတယ်เนาะ1 2 3လဲဝင်ကြတယ်အများကြီးပဲเนาะမြန်မာနိုင်ငံမှာပညာကြီးတလောင်းကြီးစုပ်ပြတ်တက်နေတာတော့မှမြန်မာလူငယ်တွေဖောက်ထွက်နိုင်တယ်တကယ်တော်တယ်เนาะတကယ်တော်တယ်အဲ့တော့ကျွန်တော်တို့တွေအားလုံးကသတိထားပါဘသူတွေကိုကျွန်တော်တို့ကနေရာပြီးမှလဲဘသူတွေကိုကျွန်တော်တို့နေရာပြီးမှလဲနော်အကြမ်းမဆစ်ကောင်းစီပြန်လွန်လိုက်တဲ့လူတွေကိုကျွန်တော်တို့ကကြည့်မနေတော့သူတို့ရဲ့စီမံခန့်ခွဲမှုတွေကိုကြည့်ဒီသူတို့ဒီပြန်လွန်လိုက်တဲ့ရုပ်ရှင်မင်းသားမင်းသမီးရဲ့နောက်ကွယ်မှာမန်နေဂျာတွေကအကြမ်းမဆစ်ကောင်းစီနဲ့ထုတ်ကင်ထားတဲ့မန်နေဂျာတွေကြီးပဲအကုန်လုံးလောက်ချောက်လိုက်တာအဲ့တော့အဲ့ဒီဂျားတွေမှာကျွန်တော်တို့တွေအားလုံးကဘဝတွေရေစုံမမျောစေနဲ့အခုပြန်လွန်လိုက်တဲ့ရုပ်ရှင်မင်းသားမင်းသမီးတွေတော်တော်များများရဲ့နောက်ကွယ်မှာထုတ်ကင်မဲ့မန်နေဂျာတွေတော်တော်များများလည်းအကြမ်းမဆစ်ကောင်းစီနဲ့ပူးပေါင်းထားတဲ့မန်နေဂျာတွေပါတယ်ပါတဲ့အတွက်ကြောင့်မလို့တတိထားပါတတိထားပါเนาะတတိထားပါအယောစားတွေရှိတယ်အယောစားတွေရှိတယ်အဲ့ဒီအယောစားတွေကိုကျွန်တော်တို့ကတတိထားပါအဲ့တော့ကျွန်တော်ဘာကြောင့်ပြောမလဲဆိုတော့အဲ့ဒီအကြောင်းအဓိကပြောချင်တယ်ဒီညเนาะအဲ့တော့အခုဒီလိုမျိုးပြန်လွန်လိုက်တဲ့ဟိုဟာတွေတဲကတရုတ်ဆောင်နေသည်ဘယ်ပွဲကိုတက်တယ်လဲเนาะကျွန်တော်တို့ပြည်သူလူထုတတိထားပါတကွာအဲ့ဒီပွဲတက်တဲ့ကုမ္ပဏီကဘာကုမ္ပဏီလဲပြည်နိုင်ငံကရင်းနှီးမြှုပ်နှံမှုလာတာလေเนาะတရုတ်ကွန်မြူနစ်နိုင်ငံကလာတဲ့ရင်းနှီးမြှုပ်နှံတဲ့ကွန်မြူနီပွဲတွေကိုသူတို့တက်ပြီးနေရတယ်ပြောရမယ်ဆိုလို့ချင်းအယုတ်ကျူးဆွဲကားတယ်လို့ပဲပေါ့အယုတ်ကျူးဆွဲကားတယ်လို့ပဲအဲ့တော့ဒီပွဲကိုတက်ပြီးမင်းဒီပွဲတက်ပြရမယ်မင်းဒီပွဲမှာမင်းဒီဖေးကျူးဖွင့်ပြရမယ်မင်းဒီပွဲမှာမင်းတို့ကလုပ်ပြရမယ်ဒီကလုပ်ပြရမယ်သူတို့မှအကုန်လုံးအယောစားအကုန်လုံးရှိပြီဒါเนาะအဲ့ဒါမျိုးတွေသူတို့လိုက်လောက်ရတယ်အခုအကုန်လုံးကျူးကန်ပြီဒါအေးမလုပ်ရင်တော့မင်းတို့ချက်တောက်ချင်းခါမှာပဲအဲအဲ့လိုမျိုးတွေနဲ့အဲ့တော့အခုအကြမ်းမဆစ်ကောင်စီရဲ့နောက်ကွယ်ကကြိုးကန်မှုတွေနဲ့အခု model တွေရောတရုတ်ဆောင်တွေရောအဲ့ဒီလိုမျိုးပေါ်လာတယ်သူတို့ပြန်ရောက်နေပြီရောက်နေပြီမဟုတ်ဘူးရောက်သွားပြီရောက်သွားပြီအဲ့တော့ရောက်သွားပြီဖြစ်တဲ့အတွက်ကြောင့်ရောက်သွားပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့အားလုံးကအဲ့ဒါကိုကျွန်တော်တို့သတိဝိရိယကြီးစွာနဲ့ကျွန်တော်တို့ကသတိထားမယ်မမားစီနေနော်မမားစီနေနော်သတိလေးကိုကြီးစွာထားမယ်ဒီအချိန်မှာကျွန်တော်ပြည်သူလူထုကပြည်သူလူထုရဲ့အတွင်းနှလုံးသားအလှတရားတွေကိုပဲကြည်ပါနော်ပြည်သူအားရှိအောင်နေပါပြည်သူလူထုအားရှိအောင်နေပါနော်အဲ့ဒါအရေးကြီးတယ်အဲ့တော့အချမ်းမစစ်ကောင်စီတွေဘက်ကအကွက်တရားကြိုတင်မွှေ့ခင်မှာကျွန်တော်တို့ကပြည်သူကိုအတိကြိုပေးပါတယ်နော်ပြီးတော့မှဒီရတွေဒီအချက်လက်တွေဒီနေတိမြမကြိုပြောခဲ့ပါတယ်နေတိမြမလည်းကြိုပြောပြီးခဲ့ပါတယ်နေတိမြမကြိုပြီးတော့မှအတိပေးခဲ့ပါတယ်နေတိကကြိုပြောခဲ့တာပါတယ်နောက်ကြတော့မှဟဲ့ဒါတွေကဒီလိုပါဒီလိုဒီကိစ္စတွေကဒီလိုပါဆိုနောက်တမရနဲ့နော်ကျွန်တော်တို့ကြိုပြီးတော့အတိပေးတယ်ကြိုပြီးပြောပြတယ်ဒီအချက်လက်တွေကဒီလိုရှိတယ်ဒီအချက်လက်တွေကဒီလိုရှိတယ်ဆိုတာကိုကြိုပြောတယ်ပြည်သူလူထုကိုကြိုပြီးအတိပေးထားတယ်ကဲမြန်မာနိုင်ငံမှာကျွန်တော်တို့အခုရရှိထားတဲ့ပြည်တွင်းသတင်းနဲ့ပတ်သက်ပြီးတော့မှစပီအောင်လုပ်ပေးမယ်เนาะအဲ့တော့နိုင်ငံအရန်ဆန်ဆိုပြီးတော့မှဒီတရားမဝင်အကြမ်းမဆစ်ကောင်စီစစ်တပ်အတွက်စစ်အိတ်သိန်း30ကျော်အကြမ်းမဆစ်ကောင်စီကစုဆောင်းနေပါတယ်နိုင်ငံတော်ဝန်ထောက်ပို့တပ်များအတွက်စစ်အိတ်များစုနေတယ်လို့လည်းသိရပါတယ်ခင်ဗျာအဲ့တော့အကြမ်းမဆစ်ကောင်စီနဲ့ပူးပေါင်းထားတဲ့စံကုန်ပြီးအများကြီးပဲเนาะဘယ်နှခုလောက်ရှိလဲဆိုလို့ရှိရင်30လောက်ရှိတယ်အဲ့တော့အကြမ်းမဆစ်ကောင်စီအတွက်ကိုဒါဆန်စုဆောင်ရေးကိုမြန်မာစံစဘာအသင်းချုပ်ကဥဆောင်လုပ်နေခြင်းဖြစ်ပြီးတော့မှစံစဘာအရေးတွေစစ်ဆေးအဖြစ် MITS ကလှုပ်ဆောင်နေကြောင်းသိရပါတယ်တဲ့အဲ့ဒီအကြမ်းမဆစ်ကောင်စီနဲ့ပူးပေါင်းနေတဲ့စံစဘာအသင်းချုပ်ကလူတွေအားလုံးကရုပ်ပုံနဲ့တကွာလူနဲ့တကွာကျွန်တော်တို့အကောလုံးသိပါတယ်နော်တော်တော်များများတစ္ဆာဖောက်တွေအစကတည်းကတစ္ဆာဖောက်တွေနော်ဒီလူတွေဒီပုံကိုယ်တွေဆိုတာသိပြီးသားနော်အဲ့တော့ပြည်သူအတွက်ယက်တိမဲ့စံစဘာအသင်းချုပ်တွေလိုအပ်ပါတယ်ပြည်သူလူထုအတွက်ရက်တီမဲ့လူတွေလိုအပ်ပါတယ်သူတို့ကအကြမ်းမဆစ်ကောင်စီနဲ့ပူပေါင်းပြီးတော့မှသူတို့တွေအားလုံးကပြည်သူလူထုကိုကြောခိုင်းသွားတဲ့ဒီအဖွဲ့တွေသူတို့နောက်ပိုင်းကျရင်သူတို့အကုန်ပြုတ်ကြကြံခဲ့မှာပါเนาะအဲ့တော့ပြည်သူလူထုက
ဘာပဲထူချမှုတွေရှိလာပါစေပြည်သူလူထုဘက်ကယက်တည်သလားနိုင်ငံဘက်ကယက်တည်သလားသူတို့ဘာလုပ်တယ်လဲအဲ့ဒါကိုပဲကြည့်နိုင်ငံဘက်ကလည်းမယက်တည်ဘူးပြည်သူလူထုဘက်ကလည်းမယက်တည်ဘူးဆိုတော့အကောင်အဲ့ဒါတွေဒီလုံးဝအမှန်တရားမဟုတ်ဘူးနော်စိတ်မဆိုးနဲ့မြန်မာနိုင်ငံချမ်းသာကြွယ်ဝဖို့အရေးကြီးတယ်မြန်မာပြည်သူလူထုချမ်းသာကြွယ်ဝဖို့အရေးကြီးတယ်နော်ဟုတ်ပြီလားစိတ်မဆိုးနဲ့ပြည်သူအားရှိအောင်လုပ်ပေးရတယ်နိုင်ငံရေးဆိုတာဗာလဲပြည်သူအားရှိအောင်လုပ်ပေးရတယ်နိုင်ငံရေးဆိုတာဗာလဲပြည်သူလူထုတိုးတက်အောင်လုပ်ပေးရတယ်နိုင်ငံရေးဆိုတာဗာလဲပြည်သူလူထုကဘာမှာရင်မောင်တန်းအောင်တွန်းတင်ပေးရတယ်နော်တွန်းတင်ပေးရတယ်အဲ့ဒါနိုင်ငံရေးပြည်သူလူထုရှေ့ကိုပို့ပြီးရောက်လာသွားအောင်ပို့လို့ပြရတယ်ပြည်သူလူထုအတွေးခေါ်တွေပို့ပြီးကမ္ဘာမှာရင်မောင်တန်းလာအောင်အဲ့ဒါမျိုးတွေကိုကြွနေအောင်လုပ်ပေးရတယ်အဲ့ဒါဒီနိုင်ငံရေးပဲအဲ့တော့ပြည်သူလူထုကရှေ့လည်းမရောက်ဘူးပြည်သူလူထုအတွက်ဘာမှလည်းမဖြစ်လာတဲ့ကိစ္စတွေဆိုလို့ရှိရင်အဲ့ဒါနိုင်ငံရေးမဟုတ်ဘူးအဲ့ဒါဒီခမရိုးတွေအားလုံးကအိတ်ထောင်တွေထည့်နေကြတာပဲအဲ့တော့ပြည်သူလူထုကိုအကုန်လုံးရှေ့တန်းကိုပို့ပြီးတော့မှရောက်အောင်ပြည်သူလူထုရဲ့အတွေးခေါ်တွေပြည်သူလူထုကမ္ဘာမှာရင်မောင်တန်းဖို့ပြည်သူလူထုဒီလောက်နိုင်ငံမကောင်းရတဲ့ကြားတယ်နော်အဲ့ဒါလေးတွေကျွန်တော်တို့တွေအားလုံးသတိထားပေးပါနော်ဖိနိတ်တံမခန်တွန်းလှန်ရင်အတင်စာသားဖြင့်စိတ်အနာရှင်ချေမှုမှုအတွက်ရန်ကုန်မှာဆန္ဒပြတာလည်းဒီနေ့အောင်မြင်ခဲ့ပါတယ်မုံရွာအမြင့်လမ်းမှာလည်းအကြမ်းမတ်စစ်ကောင်စီတွန်းလှန်ပြီးမှတပိတ်စစ်ကြောင်ချီတဲ့ဆန္ဒပြမှုတွေတွေအောင်မြင်ခဲ့တယ်လို့ကျွန်တော်တို့တန်လျင်မှာရှိနေတဲ့စားတောက်ဆိုင်ကျွန်တော်တို့တတိယနာကတော့ဒီစစ်အရာရှိနဲ့ဒရင်ပိတ်တူပြစ်တက်ခံရပါတယ်နှစ်ဦးလုံးတိတ်ဆုံးတယ်လို့ဖကူရေစကံမှာတန်လင်တရာအစင်းလုံချုံကြီးဂိတ်ဒီပြစ်ခံရပါတယ်ဒို့မှလည်းဘုံပေါက်တယ်လို့သိရပါတယ်ခင်ဗျာအရာတော်မျိုးနယ်နဲ့ပတ်သက်ပြီးသိရတဲ့သတင်းကအရာတော်မျိုးနယ်ကြီးရွာတရွာမှာအချက်မဲ့ဆင်အနာရှင်တွန်လိုင်းအောင်စီတော်တပိတ်စစ်ကြောင်ချီတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်ကဲအထူးခြားဆုံးအနေနဲ့ကလေးမျိုးသတင်းကိုဆက်ပြီးတော့မှကျွန်တော်ပြောပြပါမယ်ကဲကလေးမျိုးမှာထိုးစစ်ဆင်လာတဲ့ဒီအချက်မဲ့စစ်ကောင်စီစစ်တပ်စစ်ကြောင် PDF မိုင်းခွင်းထဲမှာအချိန်ကြီးရောက်ပြီးတိုက်ဆုံမှုတွေများပါတယ်ခင်ဗျာအဲ့တော့ယင်းနေ့တပ်ပွဲမှာအကြမ်းမဆစ်ကောင်စီဘက်ကခုနှစ်ဦးတေဆုံးတယ်လို့သိရပါတယ်ခင်ဗျာ။နှွေဦးတော်လည်းဘာသာပေါင်းစုံเนาะအဲ့ဒါလည်းအမြဲတမ်းကျွန်တော်တို့ညီညွတ်ဖို့အတွက်အင်မတန်အရေးကြီးပါတယ်။စာလင်းကြီးဒေတာမှာအကြမ်းမဆစ်ကောင်စီစန့်ကြီးရေလက်ဘရောင်းတောင်ဒေတာပင်မတပိတ်စစ်ကြောင်ချီတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်တယ်လို့ပြည်ကြီးတကွမှာလည်းဆရာတော်ကိုရန်ဦးဆောင်ပြီးတော့မှညာတပိတ်ကိုဆက်လက်ပြုလုပ်ပါတယ်။ရန်ကုန်ဒေါ်ပုံမျိုးနဲ့စီပင်ရုံးမှာဘုံပစ်ပေါက်ခွဲတိုက်ခိုက်တာတွေရှိတယ်လို့သိရပြီးတော့မှအခုမတရားကောက်နေတဲ့အတွက်ကြောင့်ပြည်သူများရဲ့နေအိမ်များဖျက်ဆီးနေ၍တိုက်ခိုက်ခြင်းဖြစ်တယ်လို့ကျွန်တော်တို့သိရပါတယ်ခင်ဗျာ။မုံရအမြင့်လမ်းမှာအကြမ်းမဆစ်ကောင်စီတော်လှန်ရေးပင်မတပိတ်စစ်ကြောင်ချီတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်တယ်လို့မန္တလေးတန်ခါတမကတပိတ်စစ်ကြောင်ဆရာတော်များကိုရန်ဦးဆောင်ပြီးတော့မှအကြမ်းမဆစ်ကောင်စီတွန်လင်းညာတပိတ်ကိုပြုလုပ်ပါတယ်။ရန်ကုန်အင်းလျာကံပေါက်တရာအနီးမှာကြာဆုံးခဲ့တဲ့ចောင်းသားတွေအတွက်ကိုဒါဝန်နဲ့အထိမ့်မဲ့စစ်အာဏာရှင်ဆန့်ကျင်လှုပ်ရှားမှုတွေပြုလုပ်ပါတယ်။ KNU တပ်မ9မှာမလ2ပတ်အတွင်းမှာတိုက်ပွဲတွေက169ကြိမ်ဖြစ်ပြီးတော့မှစစ်ကောင်စီဘက်က54ဦးသေဆုံးတယ်လို့ KNLA ဘက်က9ဦးကြာဆုံးတယ်လို့ကျွန်တော်တို့သိရပါတယ်။ကလေးအချင်းထောက်မှာလက်နက်မဲ့နေတဲ့ CNDF နဲ့ရဲဘော်ဗန်နေအပအဝင်နိုင်ငံရေးအကျဉ်းသားတွေကိုအချမ်းမတ်စစ်ကောင်စီကပြစ်တတ်မှုလက်တော့ပြန်မယ်လို့ CNDF ဘက်ကနေတော့မှ3ပေးထုတ်ပြန်တာတွေရှိခဲ့ပါတယ်ခင်ဗျာအချမ်းမတ်စစ်ကောင်စီပတ်စစ်စစ်တပ်တော်လည်းညိုင်းတောင်ပိုင်းတပိတ်စစ်ကြောင်ချီတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်တယ်လို့အနောက်မြောက်တိုင်းစစ်ထဏာချုပ်နာမကစစ်စင်ရင်နေမြေထဲမှာချင်းပြည်နယ်မှာစစ်ကောင်စီတပ်ဖွဲ့စစ်သားတွေဟာဆိုလို့ရှိရင်တော့ပြည်သူဘက်ကူပြောင်းရက်တိမယ်ဆိုလို့ရှိရင်တော့ဘယ်လိုလှုပ်ဆောင်နိုင်တယ်လဲဆိုတဲ့အချက်လက်တွေနဲ့ပတ်သက်ပြီးတော့မှဒီနေ့ဆွေးနွေးနေကြပါပြီရှင်းမပင်မှာတော့အကြမ်းမဲ့စစ်ကောင်စီတော်လည်းကက်ဒီရှင်မရှာတို့ကြေးရွာတပိတ်စစ်ကြောင်ချီတဲ့ဆန္ဒပြမှုတွေတွေအောင်မြင်ခဲ့ပါလေ။ကလေးချင်းထောင်ထဲမှာလက်နက်မဲ့နေတော့ CNDF ရဲဘော်ဗန်နေပါဝင်နိုင်ငံရေးအကျဉ်းသားတွေကိုအကြမ်းမဲ့စစ်ကောင်စီကပြစ်တတ်မှုလက်တော့ပြန်မယ်ဆိုပြီးတော့မှ CNDF ကနေပေါ်မှာ3ပေးထားပါရခင်ဗျာ။အကြမ်းမဲ့စစ်ကောင်စီစစ်တပ်တော်လည်း9မြင်းဆောင်အရာတော်တပိတ်စစ်ကြောင်ချီတဲ့ဆန္ဒပြမှုတွေတွေအောင်မြင်ပါလေခင်ဗျာ။ရှင်းမပင်မှာကျွန်တော်တို့ဒီအကြမ်းမဲ့စစ်ကောင်စီစစ်တပ်ကပြည်သူတုံးကိုပြစ်တက်ပြီးတော့မှဗန်ပွေးထမ်းရွာကိုမီးရှို့ဖျက်ဆီးပြီးရွာလုံးကျွတ်နေပါပြန်ကြပါလေ။ကေဦးကလားလူရွာနဲ့လွင်ရှားလွင်ရွာကိုလည်းအကြမ်းမဲ့စစ်ကောင်စီဘက်ကနေပြီးတော့မှမီးရှို့တာတွေလုပ်နေပါလေခင်ဗျာ။အချိန်ချင်းအခါကလုတ်ကြံခံရတော့လဲမတည်ခဲ့တဲ့စစ်ကောင်စီတရင်ပေးနမည်ကျော်ကြားသူထောက်ချန်ရွှေထွန်းဦးကောင်ပြစ်ခတ်ခံရပြီးတေဆုံးသွားပါပြီ။မရရမှာလည်းအကြမ်းမဲ့စစ်ကောင်စီထက်အုတ်ချိုရည်မှုပြစ်တက်ခံပြီးတေဆုံးသွားပါပြီလို့သိရပါတယ်ခင်ဗျာ။ဝမ်ပေါင်ကုမ္ပဏီဂိတ်ဆောင်ရဲတွေကပြစ်ခတ်ခံရပြီး2ဦးတေဆုံးပါတယ်နော်။နောက်ပြမဟိုးပြမလက်နက်ကန်အငိမ့်စားဘူကြီးအောင်မျိုးတန်းပြစ်တက်ခံရပြီးတေဆုံးသူလို့ကြိုက်ထူမှလည်းအချက်မစစ်ကောင်စီတက်ကပြုစောတိအဖွဲ့ဝင်တူပြစ်တက်ခံရပါတယ်ခင်ဗျာ။တက်မ44လက်အောက်ခမရနှစ်မှာစင့်အင်အား100နီးပါး KNU တက်မ9နယ်မြေမဲဝိုင်ဘက်ကိုထွက်ခွာသွားပါတယ်ခင်ဗျာ။
KNU တက်မှာ9နှစ်မြေမှာမကြသေးမီကခါလာယာ69မှာအင်အား30ကျော်ပါတော့စစ်ကြောင်းရှုံးနေပါတယ်။လက်နက်များနဲ့စစ်သားများတိုက်ဆုံဖမ်းဆီးခဲ့တာပါဖမ်းဆီးခံခဲ့တာပါခင်ဗျာ။ပူလောကုန်းကျွရမှာဒါကျွန်တော်တို့ဒီပူစော်ဒီတစ်ဖွဲ့တွေကိုပူလော PDF အဖွဲ့ကဝင်တိုက်တယ်လို့စစ်ကူလာတဲ့စစ်ကောင်စီအဖွဲ့တွေကိုမိုင်းဆွဲတဲ့အတွက်ကြောင့်အယောက်20ဦးထက်မနည်းတိုက်ဆုံတယ်လို့ကျွန်တော်တို့သိရပါတယ်ခင်ဗျာ။တကုတ်စိတ်ကမ်းမြို့နယ်အတွင်းမှာအသက်25နှစ်မောင်ကြီးချမ်းကိုအကြမ်းစစ်ကောင်စီခံရအုပ်မှုနဲ့အဖွဲ့ကဝိုင်းရိုက်ပါတယ်ဥကောင်းမှာကြေမွသွားပြီးတော့တည်ဆုံသွားပါတယ်မန္တလေးမှာလည်းဆိုင်ကယ်စီးတဲ့အမျိုးသမီးတူကိုအကြမ်းစစ်ကောင်စီဘက်ကနေပေါ်မှာပြစ်တတ်တာတွေလုပ်တယ်လို့သိရပါတယ်ခင်ဗျာခင်ဦးမြို့နယ်မှာတမုတ်ရွာကိုအကြမ်းစစ်ကောင်စီဘက်ကလက်နက်ကြီးနဲ့ပြစ်ဖက်ပြီးတော့မှရွာကိုမီးနေမီးရှို့တဲ့အတွက်ကြောင့်ရွာလုံးချို့ပြာကျနဲ့အခုရွာသူရွာသားတွေကထွက်ပြေးတိမ်းရှောင်နေရတယ်လို့ကျွန်တော်သိရပါတယ်ရောင်းလုံးမြို့နယ်မှာအကြမ်းစစ်ကောင်စီစစ်တပ်တော်လည်းအကတာကြောင့်တမ်းများကြီးတဲ့ဆန္ဒပြမှုတပိတ်တွေယနေ့အောင်မြင်ခဲ့တယ်လို့ရွှေဘုံမြေကြီးနားလမ်းမှာကြီးတဲ့တင်ကားများပြစ်ခတ်ခံရတာရှိပါတယ်။ရင်မောင်းတဲ့ဘတ်ကားတွေပြည်သူတို့ဦးသေးဆုံးပြီးတော့မှဒီအကြမ်းမဆိတ်ကောက်စီစစ်တပ်ရဲ့ရန်တမတပြစ်ခတ်မှုဒေသခံတချို့ကပြောပြပါတယ်ခင်ဗျာ။အကြမ်းမဆိတ်ကောက်စီကနေပြီးတော့မှကရင်နီပြည်နယ်ကိုတိုက်ခိုက်ကျဲချခဲ့တဲ့ FAB အမျိုးသားဘုံကြီးကိုကရင်နီတပ်ဖွဲ့များ24ရှင်းလင်းတဲ့မှတ်တမ်းရုပ်တင်ကားတော့လူမှုကွန်ရက်ပေါ်မှာပြန့်နှံ့လာပါပြီခင်ဗျာ။အရာတော်ညောင်ပင်ကံရွာသားကိုသိန်းထွန်းကိုအကြမ်းစစ်ကောင်စီစစ်တပ်ကဖမ်းဆီးသလိုတပ်ဖြတ်ပြီးတဲ့နောက်မှာအလောင်းပြန်မပေးဘူးလို့ကျွန်တော်တို့နောက်ဆုံးသတင်းသိရပါတယ်။ဖိနိတ်တံမကန်တွန်းလိုက်ရဲ့အသက်စာသားကိုကန်ဆောင်ပြီးတော့မှစစ်အာဏာရှင်ချင်းမုံကြီးရန်ကုန်မှာဆန္ဒပြကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်ခင်ဗျာ။ရန်ကုန်မန္တလေးအမြင်လမ်းမှာအကြမ်းစစ်ကောင်စီစစ်တပ်ရိခတဲက15စီးခန့်ကုန်အပြည့်နဲ့တွာလာနေတာကိုတွေ့ရပါတယ်ခင်ဗျာ။ကြည့်မြင်လိုက်တဲ့တော့ငါနဲ့အုတ်ကြီးမြင်ထွေနေအိမ်နဲ့ကားကိုဝိုင်းယူကြီးကပျောက်ကြားဖွဲ့ကဖောက်ခွဲပြီးတော့မှတရိပြေးလိုက်ပါပြီ။မန္တလေးမှာဆက်အာနာယူကြဆောင်ရီတို့အရေးကြီးကြတဲ့နေနဲ့တူတပိတ်တက်ပေါင်းစုတပိတ်စစ်ကြောင်ကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါလေ။ကုနဲ့ဆိုင်တလို့နေမှာတော့နိုင်မဲ့တော်နေရေးစာသားနဲ့မန္တလေးမှာတပိတ်ဆန္ဒပြမှုတွေဆက်လက်ပြီးအောင်မြင်ပါလေခင်ဗျာ။မန္တလေးမှာဆက်အာနာရှင်ဖြုတ်ကြရေးကျွန်တော်တို့ဒီစန့်ကြေးပိုစတာချိတ်ဆွဲမှုတွေအောင်မြင်ခဲ့ပါလေခင်ဗျာ။ကလေးတော်မှာအချုပ်သား6ဦးနဲ့အကျဉ်းသား2ဦးလွတ်မြောက်ရင်ကြိုးစားတဲ့အတွက်ကြောင့်ပြစ်တက်လိုက်တယ်ဆိုပြီးတော့မှအကြမ်းမဆစ်ကောင်စီဘက်ကနေလိန်လေပြီးတော့မှသတင်းထုတ်ပြန်ထားပါတယ်။အကျဉ်းသားနဲ့ထောင်ပိုင်များစကားများကြရမှာပြစ်တက်မှုဖြစ်တယ်လို့သိရပါတယ်ခင်ဗျာ။ဒါရီကတော့ကျွန်တော်တို့ဒီနေ့မြန်မာပြည်နေနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့သိရတဲ့သတင်းဖြစ်ပါတယ်။အဲ့တော့မြန်မာပြည်မှာကဘာပဲဖြစ်ဖြစ်မြန်မာနိုင်ငံရဲ့သတင်းတွေကိုကမ္ဘာသတင်းတွေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ဒါကျွန်တော်တို့ဒီຫນွေဦးတော်လိုင်းအတွက်စစ်တုံးစိတ်တွေအားလုံးတော်တော်များများကိုဒါအမေရိကန်တမရယူပိုင်တန်ကန်ဒီဘက်မှာလက်မှတ်ရေးထိုးလိုက်ပြီဆိုတော့ကျွန်တော်တို့သိရတယ်เนาะအဲ့ဒါတစ်ချက်အဲ့ဒါတော့ပြီးတော့တော့ LNG အစိုးရတဲကမှာတကယ်ကာကွယ်ရေးဝန်ကြီးဦးရင်မုံတို့ကလည်းဒါ PDF တွေကိုဒါလက်နက်တပ်ဆင်မှုကိစ္စတွေကိုကျွန်တော်တို့တောက်လျှောက်ကိုဟိုလှုပ်ဆောင်နေပြီဆိုတော့ကျွန်တော်တို့သိရတယ်ဒါတွေကအင်မတန်အားရစရာကောင်းတဲ့အချက်လက်တွေဖြစ်ပါတယ်เนาะကဲနောက်တစ်ခုသတိထားပါကပြည်သူလူထုကအကြမ်းမဆစ်ကောင်စီဘက်ကနေထောင်ထားတဲ့လှည့်စားမှုလေးတွေအကြမ်းမဆစ်ကောင်စီကသူကဆယ်လီတွေကိုဖမ်းတဲ့အခါမှာပြီးဆိုလေသူကဖမ်းတာမဟုတ်ဘူးပြီးဆယ်လီတွေကိုသူတို့ကသူတို့အချိန်နဲ့အစရာနဲ့သူတို့ပြန်အသုံးချဖို့အတွက်ကိုသူတို့ကအစကတည်းကကသူတို့မှစီမံချက်ချရှိပြီးသားနော်အမေစုဖမ်းတာလေဘယ်အချိန်မှအမေစုကိုဘယ်လိုလုပ်မယ်ဘယ်အချိန်မှအမေစုကိုဘယ်လိုလုပ်မယ်ဆိုတာအကြမ်းမဆစ်ကောင်စီမှာအစီအစဉ်ရှိပြီးသားသိရမလားအဲ့တော့ပြည်သူလူထုကိုဘယ်အချိန်မှာဘလို့ဘယ်တရုပ်ဆောင်နေနဲ့ပြန်မြားမလဲပြည်သူလူထုကိုဘယ်အချိန်မှာဘယ်တရုပ်ဆောင်နေနဲ့ပြန်လဲပြီးတော့မှကူစားပြီးတော့မှပြည်သူလူထုအာယုံကိုဘလို့ပြန်လှဲ့မလဲဆိုတဲ့လက်ကွက်ဒီအကြမ်းမဆစ်ကောင်စီမှာအကုန်လုံးအစီအစဉ်ပလန်အကုန်ရှိပြီးသားအဲ့တော့ဒီအချိန်မှာပြည်သူလူထုကမြန်မာနိုင်ငံနဲ့တူပြည်သူလူထုအချင်းချင်းတော်လိုင်းပြည်သူလူထုအချင်းချင်းကလွှဲပြီးကြံတာကိုအုံနောက်ထဲမထည့်ပါနဲ့ကြံတာကိုအုံနောက်ထဲမထည့်ပါနဲ့ကြံတာကိုအုံနောက်ထဲမထည့်ပါနဲ့နော်ဟုတ်ပြီလားအဲ့တော့ကျွန်တော်ကဒီအကြောင်းပြောတဲ့အခါမှာတရုတ်ဆောင်ရရဲ့ထမင်းအိုးကိုကျွန်တော်တို့ကရိုက်ခွဲတာမဟုတ်ဘူးအနောက်ကွယ်မှာအကြမ်းမဆစ်ကောင်စီရဲ့ချုပ်ကန့်မှုတွေကတောက်လျှောက်လိုက်နေတဲ့အတွက်ကြောင့်တိလို့တိနေလို့ပြည်သူလူထုကိုချက်ချင်းအသိပေးတာဖြစ်ပါတယ်ဒီချိန်မှာပြည်သူလူထုအချင်းချင်းကလွယ်ပြီးဘာမှအရေးမကြီးဘူးဒီချိန်မှာပြည်သူထမင်းပုံမှန်စားနိုင်ရင်လားအဲ့ဒါအရေးကြီးတယ်ရွာဖြတ်ခံရတဲ့ပြည်သူလူထုတွေကျွာမီးရှို့ခံရတဲ့ပြည်သူလူထုတွေထမင်းပုံမှန်စားနိုင်ရလားเนาะတောတွေတောင်တွေထဲမှာပြေးလွှားပြီးအိမ်အောင်ပြန်လို့မရတဲ့
ရွာဖြက်စည်းခံရတဲ့ပြည်သူလူထုတွေကအဲ့ဒီမော်ဒယ်ကြီးအဲ့ဒီတရုတ်ဆောင်တွေထက်ပိုပြီးတော့မှအရေးကြီးတယ်။သူတို့ကပိုပြီးအရေးကြီးတယ်။မနက်ပြန်ချက်ဖို့ဘာမှစမ်းလည်းမရှိဘူး၊စီးလည်းမရှိဘူး၊စားလည်းမရှိဘူး၊စောင့်တထဲတော့မရှိဘူး။အဲ့ဒီအခုမော်ဒယ်ကြီးတရုတ်ဆောင်တွေထက်ကိုပိုပြီးအရေးကြီးတယ်။နော်အဲ့ဒါမော်ဒယ်ကိုမှတနာပါတယ်ချက်လိုက်တာအသေးတွေပေးပါတယ်မွမွမွချီမွချီပေးပါတယ်တွားလုံးနေတယ်ဟိုမှာတိုးတယ်မှာအိမ်နေအကော်လုံးမီးရှို့ခံလိုက်ရတယ်ရွာသူရွာသားတွေထမင်းစားဖို့မရှိဘူးသူတို့မွချီမွချီတွားပေးပါအာမငယ်နဲ့နော်ညီတို့ငါတို့နှလုံးသားတွေမှာထွေးပိုက်တာနော်မော်ဒယ်တွေကိုတွားမပေးနဲ့အဲ့လိုတိုးတွေတောင်တွေတဲကိုရောက်နေတဲ့လူတွေကိုတွားအားပေးပါတော်ရီတောင်တွေတဲမှာထွက်ပြေးနေရတဲ့တိတ်ချုံနေရတဲ့လူတွေအားလုံးကိုတွားအားပေးပါနှစ်သိမ့်ပါเนาะသူတို့ကိုပို့ပြီးကြီးစုဆောင်ရှောက်ပေးပါလို့เนาะအဲ့ဒါအရေးကြီးရယ်เนาะအဲ့ဒါအရေးကြီးပါတယ်လို့เนาะအဲ့ဒါအရေးကြီးရယ်ကဲကျေးဇူးတင်ပါတယ်ကျွန်တော်ဒီနေ့ည live ကိုဒီမှာရန်နာမှာဖြစ်ပါတယ်